လောကကြီးမှာရည်ရွယ်ချက်အတွက်ပန်းနိုင်ကိုရောက်အောင်ရှောင်နေသေးတဲ့၍မင်းမှန်တယ်လေတိုက်တိုင်းလွတ်နေရအောင်သိရွက်ချောင်းမှမဟုတ်တာအမုန်းခံရတိုင်းသာဝန်းနေရရင်ကိုမျက်ရည်တွေနဲ့ကိုယ်တော်ကမ်းမမြင်လက်မမြင်လွင်မျောနေလောက်ပြီ6တိုင်းကြောက်ရရင်လေဒီကဘာမှာနေစရာနေရာတောင်ရှိမှာမဟုတ်တော့သလိုကြောက်တိုင်းပြေးရရင်လေကဘာအပြင်ဘက်တောင်ရှောင်းနေလောက်ရောပေါ့ပုံသေးနီးမရှိတဲ့ဘဝသမိုင်းစာမျက်နှာပေါ်မှာအမှားပေါင်း16000အဖြတ်ရာတွေပရပွားနဲ့ဘသူမှတန်ရာနဲ့တော့မကင်းဘူးဒီလိုပဲမှားသွားလိုက်ပြန်လိုက်လဲကျလိုက်ပြန်ချလိုက်နေပဲပန်းနိုင်ကိုလှမ်းနေကြတာပဲလေအမေကလမ်းလျှောက်တက်အောင်တင်ပေးခဲ့တယ်လောကကြီးကနေတက်အောင်တင်ပေးလိုက်မယ်ဘယ်လိုနေရမလဲဆိုတာတော့စဉ်းစားငငယ်ကအကြိမ်ကြိမ်လဲကျခဲ့တာတော့ပြန်ထပြီးဒီနေ့အထိရောက်အောင်ရှောက်နိုင်ခဲ့သေးရင်အမားတွေကိုပြင်လိုအပ်ချက်တွေကိုဖြည့်နောက်နေ့တွေအတွက်ဆက်သာရှောက်လမ်းမပြောက်စေနဲ့ပန်းနိုင်ကရောက်ကိုရောက်တယ်မင်းကန်ကောင်းနေဖို့မလိုဘူးမင်းကောင်းနေဖို့ပဲလိုတာပါကံကောင်းနေခြင်းကမင်းကိုမကောင်းစေပါဘူးဒါပေမဲ့မင်းကောင်းနေခြင်းကမင်းကံကိုပါကောင်းစေပါတယ်ကံဘလောက်ကောင်းကောင်းစူးစမ်းခြင်းစိတ်အလုံးလုံးခြင်းတဲ့စိတ်မရှိရင်ကံဆိုတဲ့အရာကြီးကဘဝရဲ့စားဝတ်နေရေးကိုတာဝန်ယူမှာမဟုတ်ဘူးလေကံဘလောက်ပဲစိုးနေပါစေစူးစမ်းခြင်းစိတ်အလုံးလုံးခြင်းတဲ့စိတ်ရှိနေသေးရင်တော့ဘဝရဲ့စားဝတ်နေရေးကိုစူးစမ်းမှုတွေလုပ်အားတွေကတာဝန်ယူသွားလိမ့်မယ်ကံဆိုတဲ့မမြင်ရတဲ့အရာချင်းမင်းဆိုတဲ့မြင်နေရတဲ့မင်းကိုမင်းပို့ပြီးယုံကြည်ပါလို့ပြောချင်ပါတယ်ကံကောင်းခြင်းကံဆိုးခြင်းဆိုတာကိုယ့်အပေါ်မှာပဲမူတည်ပါတယ်ရိုးရိုးလေးပါပဲမင်းကောင်းနေရင်မင်းကံကောင်းလိမ့်မယ်မင်းဆိုးနေရင်တော့မင်းကံဆိုးလိမ့်မယ်ဘာပဲလုပ်လို့အမြဲကံဆိုးနေတယ်လို့ညည်းညူမနေပါနဲ့ကံဆိုးလို့ဆိုတဲ့အလုပ်တွေကိုဘယ်နှကြိမ်စူးစမ်းပြီးလုပ်ဘူးလဲတစ်ကြိမ်လုပ်ပြီးကံဆိုးတယ်လို့ထိုင်အော်မနေပါနဲ့အဲ့ဒါကံဆိုးတာမဟုတ်တော့ဘူးပြင်းတာညံ့တာဖြစ်သွားပြီဘာပဲလုပ်လို့ကံကိုပဲအပြစ်ပုံချမနေနဲ့ကိုလည်းအပြစ်တင်ကြည့်ပါအောင်အဲ့ဓာတွေဖြစ်နေတာဟာကံကြောင့်မဟုတ်ဘူးကိုကြောင့်ပဲဆိုတာမမေ့ပါနဲ့ယုံကြည်နေတဲ့ကံကောင်းမှုကြီးကဘယ်တော့မှအပြုံးလေးနဲ့လာမှာမဟုတ်ဘူးမနှက်ဖြန်တိုင်းမှာကံကောင်းခြင်းတွေရှိတယ်အနာဂတ်မနှက်ဖြန်တိုင်းရဲ့ကံကောင်းခြင်းတွေလိုချင်ရင်ပြစ္ဆုတ်ပံနေ့ရဲ့အတိုင်းကိုအကောင်းဆုံးစူးစမ်းဖို့လိုတယ်ဆိုတာဘယ်တော့မှမမေ့ပါနဲ့